့ချင်းစီစဉ်ကိုမင်္ဂလာပါလို့ဖော်ဆက်လိုပါတယ်။ကျွန်တော်တို့ဒီနေ့ချင်းမွန်ချင်းစီစဉ်မစခင်မှာကျွန်တော်ဆုံးနေတဲ့ဂျမိုင်းတစ်ပိုက်ကိုဖတ်ကြားလိုပါတယ်။တမန်တော်ဝတ္ထုအခန်းကြီး16အခန်းငယ်25ကနေ26တမန်တော်ဝတ္ထုအခန်းကြီး16အခန်းငယ်25ကနေ26တကောင်ချိန်၌ပေါလုနှင့်သီလာတို့သည်ပထနာပြု၍ဖျားသခင်ကိုချီးမွမ်းလျက်အချင်းဆိုလေ၏ထောင်ထဲမှနှောင့်ဖွဲ့ခြင်းကိုခံရသောသူတို့သည်နားထောင်ကြ၏ထိုခဏချင်းတွင်ရေကြီးသည်ပြင်းစွာလှုပ်သောကြောင့်ထောင်ချီရင်းလဲလှုပ်ရှား၏တကားရှိသမျှတို့သည်ချက်ချင်းပွင့်၍လူအပေါင်းတို့သည်နှောင့်ဖွဲ့ခြင်းနှင့်လူကြ၏တမန်တော်ဝတ္ထုခန်းကြီး16ခန်းငယ်25အနေနဲ့26ဖြစ်ပါတယ်ဖကြားသွားတာဒီနှစ်ပိုက်ပဲပေါ့နော်ဒါပေမဲ့ဒီတမန်တော်16ဒီ16ကနေဒီအဆုံးထိကိုကျွန်တော်တို့ဖတ်ရှုတဲ့အခါမှာဆိုရင်ရှင်ပေါလုနဲ့ဒီလာတို့ရဲ့ချင်းမွန်းချင်းကိုကြားရမှာဖြစ်ပါတယ်တွေ့ရမှာဖြစ်တယ်ပေါ့နော်ဆိုတော့သူတို့တွေကနောက်ဝင်တဲ့အမျိုးသမီးကိုလွတ်မြောက်ခြင်းပေးလိုက်တဲ့အခါမှာသူတို့ကိုမတရားနိုင်ခြင်းပြီးတော့ဖမ်းဆီးတဲ့ထောင်ထဲကိုချထားခြင်းဖြစ်ဒါပေမဲ့ဒီလိုထောင်ထဲမှာချထားလို့သူတို့တွေအချုပ်အနှောင်တွေရောက်နေလို့အကြက်အတဲတွေရောက်နေလို့ဆိုပြီးသူတို့တွေဟာဝန်းနေနေရမှာစိတ်ပြည့်နေရမှာအားငယ်နေရမှာဖြစ်ပေမဲ့အဲ့ဒီအချိန်မှာသူတို့တွေကလူတွေရဲ့ခံစားချက်တိုင်းမသွားပါဘူး။ဘုရားကိုမျှော်လင့်ပြီးတော့ဘုရားကိုယေရှုတင်ပြီးတော့ဘုရားကိုချီးမွမ်းပြီးသွားတဲ့အခါမှာဘုရားရှင်ရဲ့ယေရှုတော်ကြောင့်မို့လို့မိငလေးဟာပြင်းစွာလှုပ်ခတ်ပြီးတော့ထောင်ကားရဲ့အားလုံးပွင့်ထွက်သွားတယ်။သူတို့ရဲ့အချုပ်အနှောင်ချင်းတွေအားလုံးကလည်းလွတ်မြောက်သွားတယ်ဆိုတဲ့အကြောင်းကိုမြင်ရတယ်ပေါ့နော်။ဆိုတော့ရှင်ပေါလုနဲ့တိလကထောင်ထဲမှာသူတို့တွေလွတ်မြောက်ခြင်းခံရတဲ့အခါမှာသူတို့ထွက်ပြေးလာဆိုတော့ပြေးပါဘူးသူတို့တွေလွတ်မြောက်ခြင်းရတယ်လို့ပဲပေါ့နော်ထောင်မှုမိသားစုကိုပါဝင်ရင်လွတ်မြောက်ခြင်းရအောင်လုပ်ပေးရဆိုတဲ့အကြောင်းကိုမြင်ရတယ်ပေါ့နော်ဆိုတော့ကျွန်မပြောချင်တဲ့အရာကပါလဲဆိုတော့ကျွန်မတို့တွေနေ့တူကလှုပ်ရှားတဲ့အခါမှာလွတ်ပိုင်နေတဲ့အခါမှာကျွန်မတို့သွားလာနေတဲ့အခါမှာကျွန်မတို့တွေအခက်အခဲတွေတွေ့နိုင်ပါတယ်အကျက်တဲတွေတွေ့နိုင်ပါတယ်ဒါပေမဲ့ဒီအခက်အခဲတွေအကျက်တွေကြားထဲမှာကျွန်တော်တို့စိတ်ခံစားချက်နဲ့အသက်မရှင်မဲနဲ့ဖခင်ကိုမျှော်လင့်ပြီးတော့ချီးမွမ်းတဲ့အခါမှာဒီချီးမွမ်းခြင်းတွေကနေဖခင်ကအံ့ဩဖွယ်ရနမိတ်လက္ခဏာတွေကိုပြုနိုင်တယ်ဆိုတဲ့အရာကိုကျွန်တော်တို့တွေနားလည်ရပါတယ်ကျွန်တော်တို့တွေယုံကြည်လို့ရပါတယ်ဒါကြောင့်မို့လို့ကျွန်တော်တို့တွေဒီလိုအခက်အခဲတွေကြုံတွေ့တဲ့အခါမှာကျွန်တော်တို့တွေတက်တာကိုချီးမွမ်းခြင်းနဲ့သွားဖို့ရတဲ့ကျွန်မခွန်အားပေးခြင်းနဲ့ကျွန်တော်တို့ဒီလိုချီးမွမ်းခြင်းနဲ့သွားတဲ့အခါမှာကျွန်မတို့ကိုယ်တိုင်လွတ်မြောက်ခြင်းရတာမဟုတ်ဘူးကျွန်မတို့ပေါင်းခြင်းမှာရှိတဲ့သူတွေပါလွတ်မြောက်ခြင်းရတဲ့ကျွန်မတို့မိသားစုတွေကျွန်မတို့ဆွေမျိုးသားချင်းတွေကျွန်မတို့ဝန်းကျင်မှာရှိတဲ့သူတွေအားလုံးမှာလွတ်မြောက်ခြင်းကောင်းချီးမင်္ဂလာဆိုတဲ့အရာကိုခံစားမှာဖြစ်လို့ကျွန်မတို့တွေအနည်းရဲ့အစဉ်တိုင်းမှာပေါ့နော်ချီးမွမ်းဖို့ရတဲ့ဖိတ်ခေါ်လို့ရတယ်ကျွန်တော်တို့ဒီ online တက်လာတဲ့အချိန်ကျွန်မတို့ဝုတ်ပြုတ်ခွဲတဲ့အချိန်မှာပဲချီးမွမ်းမှာမဟုတ်ဘူးတနေ့တာလုံးကျွန်မတို့တွေဖျားကိုချီးမွမ်းဖို့ရပါချီးမွမ်းဖို့ရပါတော့ကျွန်မခွန်အားပေးလိုပါတယ်တိုက်တွန်းလိုပါတယ်ဆိုတော့ကျွန်မတို့အခုဒီနေ့ညမှာလည်းချီးမွမ်းမယ်အတူတူဆူတောင်းကြမယ်ဒီဒီနာခံယူကြမယ်ဆိုတော့ဒီ season နဲ့အားလုံးကိုဖျားရှင်ဒီပါရှိဖို့ရအတွက်လက်တော်ထဲမှာခဏလောက်စကန်အနေကြပါစို့ကောင်းကင်ဘုံတိုင်းရှိလို့မတော်ပါဗျာဒီနေ့ညချမ်းချိန်မှာလဲကိုရောယေရှုတော်ကြောင့်ကိုရောကိုချီးမွမ်းဖို့ယံကိုရောကိုတရိယာအောင်မိလျက်ကိုရောရဲ့မျက်မှောက်တော်ထဲကိုတိုးဝင်တဲ့သာသမီရောက်ချင်းဆယ်ကိုယေရှုနာမ၌ကောင်းချီးပေးပါရစေ။သာသမီတို့ရဲ့မစုံရင်ချင်းအားနည်းခြင်းအဖြစ်လုံးစုံကိုကိုရောဘုရားရှိခိုးနဲ့ဝန်ဆောင်တောင်းပန်ပါရစေ။ဒီအဖြစ်တည်နဲ့သာသမီတို့ကိုအရှိဆုံးမအနောက်ဆုံးဝေးကွာသေးကြအောင်ကိုရောဘုရားဒီဝေးကွာစေတော်မူပါသာသမီတို့၄ကိုရောဘုရားထံမှာချီးမွမ်းပြုကိုပွဲတဲ့အခါမှာသာသမီတို့နှလုံးသားကိုကိုရောရှင်ဘုရားချီးရှုတော်မူပါသာသမီတို့ရဲ့ကိုရောကိုမျက်မှောက်ပြုခြင်းအရာကိုကိုရောအတိမတ်ပြုတော်မူပါသာသမီတို့ဒီကိုရောကိုမျှော်လင့်ပါတယ်ကိုရောကိုတောင်းတပါတယ်ကိုရောကိုကိုးစားပါတယ်ကိုရောကိုယုံကြည်ပါတယ်ကိုရောကိုဆုတောင်းပါတယ်ဒီတစ်ခုချင်းစီတိုင်းကိုကိုရောရှင်ဘုရားဒီတိမတ်ပြုလေတကယ်ပဲသာသမီတို့တီးတီးချီးမွမ်းခြင်းနဲ့သက်ဆိုင်သောဝေးပြုကိုပွဲခြင်းနဲ့သက်ဆိုင်သောကောင်းစီမင်္ဂလာများတယောက်ချင်းစီလည်းကိုခြားပေးတနာတော်မူပါဒီစီစဉ်ကိုလည်းလက်တော်ရဲအနဲ့နဲ့ပေါင်မဲ့သားသမီးတယောက်ချင်းစီကိုတော့ကောင်းချီးပေးတော်မူပါမြန်ဆက်များကိုလည်းကိုတော့ကောင်းချီးပေးပါဒီအွန်လိုင်းကနေချစ်ရှုနေသူတွေယောက်ချင်းစီမှာလည်း line တွေကိုကောင်းချီးပေးပါ wifi တွေကိုကောင်းချီးပေးပါ data တွေကိုကောင်းချီးပေးပါထင်းကောအချောချင်းမရှိပဲနဲ့ချုံမောစွာအစားနဲ့အဆုံးအကောင်းဆုံးပါဝင်စေနိုင်ပါမိကြောင့်လက်တော်ရဲအနဲ့နဲ့ခါမှာအရာခသိကိုလည်းဆက်နွယ်တော်မူသောအရှင်သခင်ယေရှုခရစ်တော်ဖျားရင်တော်မှာဝင်ပြီးစတော့စကအနဲ့ချပါ၏အာမင်ဟုတ်ပါတယ်လို့ကျမတို့ခုခွေတဲ့ဖျားခင်ဟာဒီကိုချင်းမွှန်းချင်းကိုထိုက်တန်နေဖျားခင်ပါပဲလို့အချက်မို့ကျမတို့တွေဒီညမှာအတူတူကချင်းမွှန်းမီဆိုတဲ့တခြင်းကိုကျမတို့အားရပါရနော်ဟိုရှိနေရကနေဒီမှာကျမတို့လက်ခုပ်တီးလက်ထောင်ဖျားခင်ကိုလို့အတူတူကချင်းမွှန်းရအောင်လို့အားလုံးကိုပြုခွန်ပါတယ်
ှာချီးမွမ်းဖို့ရန်အတွက်သူဖျားခင်ထက်တဲ့ဖျားခင်ဖြစ်ပါတယ်လို့ကျမတို့တွေခက်ခဲတဲ့အချိန်မှာပဲဖြစ်ဝမ်းနေတဲ့အချိန်မှာပဲဖြစ်ဝမ်းသာတဲ့အချိန်မှာဖြစ်အများကြီးချီးမွမ်းနေပြန်တဲ့သူဖျားခင်ကတကယ်ကိုထိတ်တန့်ဆုံးသောဖျားခင်ဖြစ်ပါတယ်လို့ဆက်ဒီမှာကျမတို့ကိုယ်တော်ပိုင်လေးဆိုရင်ချင်းအားဖြင့်ကျမတို့ဆက်လက်ဒီမှာဖျားခင်ကိုချီးမွမ်းဖို့ရအောင်လို့ပြောရဆိုကျမတို့အကြကြထဲမှာသူဖျားခင်တော့မပါရှိဘူးဆိုရင်ကျမတို့ဒီနေ့ဒီအချိန်တက်ရှင်ဖို့တက်ကမဖြစ်နိုင်ပါဘူးလို့ပါဘာလို့လဲဆိုရင်ဖျားခင်ရဲ့ပွဲကာချင်းလမ်းပြချင်းမဆချင်းတွေမရှိဘူးဆိုရင်ကျမတို့ယုံကြည်သူတွေတွာလာဖို့အတွက်အင်မတန်မှခက်ခဲတာဖြစ်ပါတယ်လို့ဘုရားခင်ရဲ့ပွဲကာချင်းမဆချင်းတွေအားဖြင့်ဒါကျမတို့ရင်းစင်တိုင်းလုံခြုံနေတာဖြစ်တဲ့သူရဲ့အကြောင်းထဲမှာကျမတို့ရင်းစင်တိုင်းအာကျမတို့ကူးစားချင်းအားဖြင့်တက်ရှင်တဲ့အခါမှာကျမတို့ကကောင်းချီးဖြစ်တာဖြစ်တယ်တော့ဒါကြောင့်ကျမတို့ဒီကိုလိုမပါရင်းဆိုတဲ့ချင်းကိုကျမတို့တွေပေါ့နော်အာစဉ်းစားဆင်ခြင်ပြီးမှကျမတို့ရဲ့ဒီကောင်းချီးဖြစ်ခင်ကိုချီးမွမ်းဖို့ရအောင ရှင်ကလည်းဘုရားရှင်ရှေ့မှာကျွန်တော်စတောင်းရတယ်ချီးမွမ်းရတယ်ကိုးကွယ်ရတယ်ဝတ်ပြုရတယ်ထောပနာပြုရတယ်အချိန်တိုင်းဒီအတွက်ဘုရားခင်ကျေးဇူးတော်ကိုချီးမွမ်းပါတယ်ကျွန်တော်မိဒီလိုင်းနေကျွန်တော်ခက်ခဲပြင်မဲ့လာရောက်တက်ရောက်လာတဲ့เนาะကျွန်တော်တို့ဓမ္မညီကုံမောင်ဓမ္မမြတ်အားလုံးကိုလည်းကျေးဇူးတင်တယ်ဒီနေ့ညမှာကျွန်တော်တို့ဆက်ပြီးမှဟောပြီးခဲ့တဲ့သင်ဥစ္စာလေ့လာခဲ့တဲ့အကြောင်းအရာကိုဆက်ပြီးသွားဖို့ဖြစ်ပါတယ်ဆိုတော့ဒီနေ့ညမှာကျွန်တော်စုမတောင်းခင်နှုတ်ကပတ်တော်နဲ့
ကျွန်တော်အသက်တာကိုတိဆောက်ဖို့ဖြစ်ပါတယ်ဆိုတော့ဟာကဲအနာဂတ်ကျမ်းကိုကျွန်တော်တို့ series type ကျွန်တော်လေ့လာတော့ဆိုဒီနေ့တော့နောက်ဆုံးပိုင်းဖြစ်သွားပါပြီလို့နောက်ဆုံးပိုင်းခန်းကြီး1ငွေ30ကနေ23နောက်ဆုံးပိုင်းကိုကျွန်တော်ရောက်ဖို့ဖြစ်ပါတယ်အရှိရတော့ကျွန်တော်တို့လေ့လာခဲ့ဆိုတော့ကျွန်တော်တို့ဒီမှာဘာတွေ့ရတယ်လဲလို့ပြောရင်ကျွန်တော်ရဲ့ကိုးကွယ်တဲ့ဘုရားကတဲ့အစင်ကောင်းကြီးပေးခြင်းနဲ့ဘုရားဖြစ်တယ်ဘယ်အချိန်မှလဲနောင်တနဲ့ပြန်လှည့်တဲ့အချိန်တိုင်းမှာတဲ့ဒီနေ့ဘုရားခင်ကကောင်းကြီးပေးခြင်းဆိုတော့ကျွန်တော်တို့ပြန်ကြည့်ရအခါမှာနောင်တကိုဘုရားခင်ကနှစ်သက်တယ်ဆိုတော့ကျွန်တော်တို့အပြစ်တွေကိုဝန်ချတယ်စွန့်ပစ်တယ်နောင်တရတယ်ဘုရားခင်စီကိုပြန်လှည့်တာနဲ့ဘုရားခင်ကကောင်းကြီးပေးတယ်ဆိုတော့တွေ့ရကျွန်တော်ဒံယီလမှာလည်းကျွန်တော်တွေ့ရနော်ဒံယီလခန်းကြီး၄လောက်မှာဆိုလဲနိပုက္ခနိဇာမင်းကြီးကနော်သူ့ရဲ့ဘဝအသက်တာမှာသူဒီဘာဖြစ်သွားလဲဆိုတော့တိရစ္ဆာန်ကဲ့သို့မြတ်ကိုစာလုံးခွင့်နဲ့နေရဒါပေမဲ့နောင်တရရဘုရားခင်ရှေ့မှာသူ့ရဲ့ငါဆိုတဲ့အတ္တမမာနကိုပြန်စွပြစ်တဲ့ကောင်ဘုရားခင်ကသူ့နောင်တရတဲ့အချိန်မှာပြန်ပြီးမှဘုရားခင်ကောင်းချီးပေးတယ်ဆိုတော့ကိုလေကျွန်တော်တို့ဒံယီလမှာလည်းဒါကြောင့်မို့ကျွန်တော်ကိုးကွယ်တဲ့ဘုရားကြီးရဲ့ကောင်းကြီးပေးခြင်းနဲ့ဘုရားဖြစ်တယ်ဘယ်အချိန်မှလဲနောင်တနဲ့ပြန်လှည့်လာတဲ့အချိန်တိုင်းမှာနောင်တကိုတည်တက်တဲ့ဘုရားဖြစ်လူကတော့ကျွန်တော်တို့အတ္တသဘောတွေရှိတယ်လူကတော့အပြစ်ပြုတတ်တဲ့သဘောသဘာဝရှိပေမဲ့အဲ့ဒီအချိန်မှမနေဘဲနဲ့ပြန်လှည့်တဲ့ခါတိုင်းမှာဘုရားခင်စကားကိုပြန်နားထောင်တိုင်းမှာတဲ့ဘုရားခင်ကကောင်းကြီးပေးတဲ့ဘုရားဖြစ်ချက်ကဲနာကကြီးကြံခန်းကြီးနှစ်ငွေ30ကနေ23ကျွန်တော်မဖတ်တော့ပါဘူးဒီထဲမှာပါတဲ့အကြောင်းအရာလေးကိုချုပ်ပြီးပြောရရင်ကျွန်တော်ဗာတွေ့ရလဲဆိုတော့ဟတ်ကဲကသူ့ရဲ့ယစ်ပရောဟိတ်တွေသူ့ရဲ့လူတွေကိုဗာပြောတယ်လဲဆိုရင်ဒီနေ့သူတို့ရဲ့ဘာသာရေးအလေအကျင့်လေတိုင်းထုံတန်းစင်လာတွေဒီဗာဖြစ်တယ်ဘုရားခင်ရှိမှချီးနှီးပဲတဲ့ဒါကြောင့်မို့ဘုရားခင်ကသူတို့တွေကိုလက်မခံဘူးတဲ့ဒါကြောင့်မို့ဘုရားခင်ကသူတို့ကိုဗာပြန်လှုပ်စီလဲဆိုနောင်တပဲနောင်တပဲနောင်တရပြီးပြန်လှည့်စီခြင်းတယ်အဲ့လိုလိုက်တဲ့ခါတိုင်းမှာဘုရားခင်ကောင်းချီးပေးမယ်ဆိုတော့အင်ကာကဲနာကတိချမ်းကိုပို့ပြီးချိတ်ဆက်လို့ရအောင်ခန်းကြီး1နှစ်ကိုကျွန်တော်တို့ပြန်ကြည့်တဲ့အခါမှာဘာတွေ့ရသလဲခန်းကြီး1တခန်းလုံးနဲ့ခန်းကြီး2ငယ်1ကနေ6လောက်မှာပြန်ကြည့်တဲ့အခါဘာတွေ့ရလဲဆိုတော့ယူဒလူတွေ290เนาะသူတို့ရဲ့အပြစ်ကြောင့်ဘုရားခင်ကဘာဘူးလုံးလက်ကိုအပ်တဲ့အခါမှာเนาะဘာဘူးလုံးမှာကျွန်ခံနေရတယ်ဆိုတော့ကျွန်ခံရပြီးတဲ့အခါမှာဘုရားခင်ကသူတို့ကိုเนาะမေရီပေရီပေဘရင်ဖြစ်တဲ့ကုရုမင်းအဖင်ပြန်ပြီးမှယူရပြည်ကိုပြန်စေတယ်ဆိုတော့ပြန်စေတဲ့အခါမှာဘာလုပ်ဖို့လဲတဲ့ဘုရားခင်ကသူတို့ကိုပြောတဲ့အမိန့်ရှိတဲ့အရာကတော့ဗိမ္မာန်တို့ဆောက်ဖို့ဖြစ်တယ်ဒါပေမဲ့ယူရလူတွေကပြန်လာတဲ့အခါမှာဗိမ္မာန်တို့ဆောက်ဖို့ထဲနဲ့ဘာလုပ်လဲကိုယ့်ရဲ့အိမ်ကိုဆောက်တယ်နှစ်ထပ်ရှိတဲ့အိမ်ကိုဆောက်တယ်ကိုယ့်ရဲ့စီးပွားတွေကိုကိုယ်လုပ်တယ်စိုက်ပျိုးရေးတွေလုပ်တယ်မွေးမြူးတွေလုပ်တယ်စီးပွားရှာတယ်တဲ့ဒါလို့ဘုရားခင်ကသူတို့ကိုဘာပြောလဲအဲ့လိုမျိုးပြုမှုဆောင်ရွက်တဲ့လှုပ်ဆောင်မှုတွေကြောင့်ဖယားခင်သူတို့ကိုစီးရင်စားတဲ့ခါမှမဝဘူးတောက်တဲ့ခါမှမဝဘူးဝတ်တဲ့ခါမှမနှွေးဘူးအခကိုရတယ်ဒါမှမလုံလောက်ဘူးတဲ့ဖယားခင်ကအိမ်ရောက်တဲ့ခါမှမှောက်လိုက်တယ်တခါသူတို့ရဲ့စီးပွားရေးလုပ်ငန်းဆောင်တာတွေမှာလဲဖယားခင်ကကောင်းချီးမပေးဘူးတဲ့လှုပ်တဲ့အကျိုးကိုမခံစားရဘူးစပားကြီးစိုက်တယ်မဖြစ်ထုံဘူးရိစံနေမွေးနေမဖြစ်ထုံးဘူးဘုရားခင်ကတွေ့ချောက်ချင်းဘေးကိုမာတဲ့ခါမှာယာရီဥရုကို၆တွေ့စီတဲ့ခါမှာလောက်ကင်စားတော့လို့မရတော့အောင်ကောင်းချီးမဖြစ်ဘူးဆိုတော့တွေ့ရတယ်ဆိုတော့ဘုရားခင်လှုပ်ဆောင်စီတော့ကပါလေဆိုသူ့ကိုဥစားပေးခြင်းသူ့ကိုအထွတ်မြတ်ထားခြင်းသူ့ကိုအလေးထားခြင်းသူနဲ့သူဝတ်ပြုခြင်းကိုးကွယ်ခြင်းသူနဲ့သူအသက်ရှင်ဖို့ဖြစ်တယ်ဒါပေမဲ့ဘုရားခင်စကားကိုနားမထောင်မင်းနဲ့ဒီနေ့သူတို့တွေဒီသူတို့ရဲ့အလိုဆန္ဒတိုင်းလှုပ်ဆောင်တဲ့ခါမှာတဲ့ဖယားသခင်ရဲ့စီရင်ခြင်းကိုခံရတယ်။ဒါပေမဲ့အဲ့မှာအဆုံးသတ်ဘူး။အဆုံးသတ်ဘူး။ဖယားခင်ကပြောတယ်ပြန်လာပါပြန်လာပါပြန်လာပါကောင်းချီးပေးမယ်။ဒီနေ့နောင်တနဲ့ပြန်လာတဲ့အခါတိုင်းမှာဖယားခင်ကကောင်းချီးပေးတဲ့အရှင်ဖြစ်တယ်ဆိုတာကိုပြန်တွေ့ရတယ်။ဒါကြောင့်မို့ဒီအခန်းကြီးနှစ်အငယ်အောက်ဆုံးပိုင်းကိုနောက်ဆုံးပိုင်းကိုကျွန်တော်တို့ကြည့်တဲ့အခါမှာတွေ့ရဆိုပြန်လာတဲ့အခါမှာလာစမှာပဲဖယားခင်ကသူတို့ကိုကောင်းချီးပေးပြီးအပ်အိုးစရာမဆာမှုကိုမြင်ရတယ်။ဘာကြောင့်လဲ?ဘုရားခင်ကြီးရဲ့အားလုံးကိုအုပ်စိုးပိုင်တဲ့ဂယုဏတော်ရှင်ဘုရင်သခင်အရှင်ဖြစ်တော်ကြောင့်ဖြစ်တယ်။နောက်လို့ဘုရားခင်တင်တောင်းဆိုတဲ့အခါကဘုရားခင်ကနောင်တနဲ့ပြန်လဲလာခြင်းပေါ်မှာအစဉ်မြဲကောင်းချီးပေးတဲ့ဘုရားဖြစ်တယ်ဆိုတာကိုနားလည်ဖို့ဒီနေ့ဟတ်ကဲနာကတိချန်ခန်းကြီးနှစ်ငယ်30ကနေ23မှာကျွန်တော်တို့မြင်ရတယ်။
ဆိုတော့ဒီမှာကြည့်တဲ့အခါမှာ30ကနေ18လောက်မှာပါတွေ့ရတယ်ဒါရီမင်းကြီးနန်းစံနဲ့နဝမလ24ရက်နေ့တွင်သာဝရဘုရားနှုတ်ကပတ်တော်ဒီဘရော့ဖက်ဟတ်ကေအဖြစ်ရောက်လာလေကောင်းကင်ဘုရားရှင်သာဝရဘုရားကသင်ဒီတရားမှုကိုရစ်ဘရော့ဟိ၌မေးမြန်းရမည်မှာလူဒီတန့်ရှင်သောအမေသားကိုမိမိအဝတ်နဲ့ထုတ်၍ဆောင်ခဲ့တဲ့မုတ်ဟင်းစပြည့်စီအစရှိသောစားစရာတကုံစကုကိုအဝတ်နဲ့ထိလျင်ထိုစားစရာဒီတန့်ရှင်လိမ့်မည်လို့ဟုမေးမြန်းတော့ရစ်ဘရော့ဟိတို့ကဤထိုစားစရာဒီမတန့်ရှင်ဟုပြန်ပြောကြ၏ဟတ်ကဲကလည်းအသေးကောင်အပြည့်မစင်ကြဲတော့သူဒီထိုရာတစုံတစ်ခုကိုထိလျင်ညှဉ်းညူးချင်းရှိလိမ့်မည်လို့ဟုမေးမြန်းတော့ရစ်ဘရော့ဟိတို့ကညှဉ်းညူးချင်းရှိလိမ့်မည်ဟုပြန်ပြောကြ၏ဟာကဲကလည်းဤလူမျိုးဤပြည်သားတို့သည်ငါမျက်မှောက်၌ထိုးသူဖြစ်ကြ၏သူတို့လှုပ်ဆောင်ရမြည်လည်းထိုးသူဖြစ်ငါထံမှပူဆော်သမျှအရာဒီလည်းညစ်မျိုးဤခုသာရဘုရားမိန့်တော်မူ၏သာရဘုရား၏မိန့်မှန်တော်ကြောက်တစ်ခုပေါ်မှာတစ်ခုကိုမတင်မီယနေ့မှစ၍အထက်အမှုကိုပြန်ကြည့်စင်ချင်ကြလောထိုးအကာလ၌စံတင်း30ထွက်ရသောစပါးပုံတို့လူလာတော့အခါ30ကိုသာရ၏စပြည့်50ကိုယူချင်းကစပြည့်တည်နေရာချစ်လို့လာတော့ကနစေကိုရရည်တင်းတို့လောက်ဆောင်ရများတို့ဒီလေထိ၍အပင်သေးပေးအေးယိုး၍သေးပေးဖြင့်ငါဒီတန်ခတ်ပြီးတို့တော်လဲတင်းတို့ဒီငါထံသို့ပြန်၍မလာကြခုထာဝရဘုရားမိတ်တော်ဤစောဒီမှာတော့ဗာတွေ့ရလဲဆိုတော့ကျွန်တော်တို့ရဲ့ဘာသာရေးလောက်ဆောင်ချက်တွေကကောင်းချီးမဖြစ်ဘူးဖယားမချင်နဲ့စီဒီနေ့ကျွန်တော်တို့ကဘာသာရေးလောက်ဆောင်မှုတွေနဲ့ဗာဖြစ်ဖျားချင်တဲ့အောင်လို့ချင်တယ်ဒါပေမဲ့ဖျားကအဲ့ဒီဟာအပြင်ချင်တဲ့မှာဘုရားချင်တဲ့အရာကနောင်တနဲ့ပြန်လှည့်လာခြင်းလိုပဲဖျားခင်ကနှစ်သက်တယ်ပြန်ပြောရရင်ဒီနေ့ဖျားခင်ကကျွန်တော်ရဲ့ဘာသာရေးလှုပ်ဆောင်ချက်ထုံတန်းစင်လာတဲ့ထက်နောင်တကိုနှစ်သက်တဲ့ဖျားဖြစ်တယ်ဒီနေ့ကျွန်တော်ပြန်စဉ်းစားရအောင်ဒီမှာကြည့်တဲ့အခါမှာယူဒာလူတွေကပြန်လာတယ်ကိုယ့်အိမ်ကိုစောက်တယ်အစင်မပြေဘူးအဲ့တော့ဘာလို့လဲဖယားကြီးရှိမှသူတို့ဖယားနှစ်သက်အောင်ဆိုပြီးမှဖယားနှစ်သက်တယ်လို့ထင်တဲ့အရာတွေကိုလှုပ်ဘာသာရေးထုံတန်းစင်လာတွေကိုလှုပ်ဘာသာရေးတလေးထုံတွေကိုသူတို့လိုက်လာတယ်ကျင့်ဆောင်တယ်လှုပ်ဆောင်တယ်ဒါကြောင့်မလို့ပရောဖက်ဟဂဲအားဖြင့်ဖယားကြီးမေးတဲ့မေးခွန်းကလူကတဲ့အမဲသားတန့်ရှင်းတဲ့ဒီအသားကိုတဲ့ယူလာတယ်တဲ့စားစရာတန့်ရှင်းတယ်တဲ့ဒါပေမဲ့အဲ့ဒီအရာကအသေးကောင်အားဖြင့်မစင်ကျဲဘူးတဲ့တစုံတစ်ခုတော့ထိညှင်းညူးချင်းရှိတယ်တဲ့ဆိုတော့ကျွန်တော်တို့ယူဒလူတွေရဲ့เนาะဣသရေလလူမျိုးတွေရဲ့ဖျားခင်ပြည့်ညတ်ထားတဲ့ဒီဝတ်ပြုရာကျမ်းရဲ့အချင်းတွေဝတ်ပြုကိုးကွယ်ခြင်းနဲ့ဒီတန့်ရှင်းရာပူဇော်တကာကိုချိရဲ့ခံမဒီအကြောင်းအရောပြန်ပြီးရထိသည်မြတ်ကြီးမစင်ကျဲဘူးထိသည်မြတ်ကြီးမတန့်ရှင်းဘူးဆိုတော့ပြောချင်တာကတော့သူတို့တွေရဲ့အသက်တာမှာဖျားခင်ရှေ့မှာရောက်လာတဲ့ဘုရားကိုဝတ်ပြုတယ်ထုံတန်းစင်လာတယ်နဲ့ကိုးကွယ်တယ်ဖျားချင်တော့မလားဆိုလောက်တယ်တော့ဖျားကအလင်းပေဖျားလိုချင်တာကနောင်တနှလုံးသားနဲ့ပြန်လာဖို့ဖြစ်ဒီနေ့ကျွန်တော်ရဲ့ဘဝအသက်တာမှာပြန်စဉ်းစားရအောင်ဒီနေ့ဖျားခင်ကျွန်တော်ကိုပါလိုချင်တာလေဖျားခင်ကျွန်တော်ကိုပါလှုပ်စေချင်တာလေကျွန်တော်တိုင်းပြည်ကြီးကိုကျွန်တော်ပါလှုပ်စေချင်တာလေကျွန်တော်ပြန်စဉ်းစားရမယ်အချိန်ဖြစ်ဒီနေ့ကျွန်တော်တို့ကတခါတည်းမှာဖျားချောင်းကိုတွားတယ်ဖယားနဲ့သူဝတ်ပြုတယ်ကိုးကွယ်တယ်လို့ပြောတယ်အလူငွေထဲ့တယ်လို့ပြောတယ်ဟာကျွန်တော်တို့ရဲ့ဒီဖယားကျောင်းမှာရှိတဲ့ကျွန်တော် activities တွေကျွန်တော်တို့လှုပ်ရှားဆောင်ရွက်မှုတွေမှာကျွန်တော်တို့ပါဝင်တယ်ဂျင်းနဲ့နေတယ်ကျွန်တော်တို့ဗာဂျင်းနဲ့လေအဖယားကျွန်တော်တို့လက်ခံပါပဲဖယားကျွန်တော်တို့ကိုဂိမ်းဆိုင်ပါပဲဖယားကျွန်တော်တို့ရဲ့လှုပ်ဆောင်ရွက်ပြကိုကောင်းချီးပေးပါပဲလို့ထင်တယ်ဒါဖယားလူချင်းကလောင်တာနှလုံးသားဖြစ်တယ်ဖျားလို့ကျန်တာနောင်တနဲ့ပြန်လှည့်လာဖို့ဘုရားခင်အလိုရှိတယ်။ဒါမျိုးဆယ်ကြီးရစ်ဝါရင်ကသူ့ရဲ့စာအုပ်မှာပြောလို့ဆိုတော့လူတွေကဘုရားခင်ကိုကိုးကွယ်တဲ့အခါမှာလေဘုရားကျင့်တတ်ဖို့မဟုတ်လေကျွန်တော်ကိုယ့်ကိုကျင့်တတ်ဖို့ဘုရားခင်စီကိုသွားကြတယ်။ဟာဒီနေ့ကျွန်တော်ဘုရားကျောင်းသွားတယ်။ Praise Worship ကြီးမွန်ကြတယ်။တချင်းဆိုကြတယ်။အိုးကောင်းလိုက်တာ Praise Worship ခွန်အားရတယ်။ဟာဒီစုတောင်းတာခွန်အားရတယ်။ဟာတကယ်ပဲတရားဟောချက်ခွန်အားရတယ်။ကျွန်တော်ပြန်လာကျင့်နေပြီပြန်လာတခါနောက်တစ်ပတ်သွားတယ်ဟာတရားဟုတ်ချက်လည်းခွန်အားများတော့ဒီဆရာတော့အဆင်မပြေဘူးဘိုးဆရာတော့အဆင်မပြေဘူးဘိုးအချင်းကြီးကအဆင်မပြေဘူးကျွန်တော်ခွန်အားမရဘူးဒီနေ့ဒီနေ့ကျွန်တော်ခွန်အားရခြင်းမရခြင်းတဲ့
ဒီနေ့ဘုရားရှင်ရှိမှာကိုယ်ကိုယ်ဝတ်ပြုခြင်းဘုရားနဲ့တက်တဲ့ဝတ်ပြုကိုယ်ပဲခြင်းဖြစ်နေလို့ရတယ်။ဒီနေ့ကျွန်တော်ဘုရားကင်စီကိုသွားတဲ့အခါမှာဘုရားကင်စီကိုကျွန်တော်ဝင်တဲ့အခါမှာတကယ်ပဲကျွန်တော်ရဲ့ကိုယ်ကိုယ်ခြင်းဝတ်ပြုခြင်းထောပနာပြုခြင်းအရာအားလုံးဒီဘုရားနဲ့တက်တာဖြစ်ရတာ။ဒီနေ့ဘုရားကင်ကဘာနဲ့တက်တယ်ကျွန်တော်နောင်တနဲ့ပြန်လာတဲ့အသက်တာကိုနဲ့တက်တယ်။သခင်ယေရှုခရစ်တော်ကဥပမာပြောတဲ့အခါမှာတရက်တော့ဗိမာန်တော်ကိုလူနှစ်ယောက်လာတယ်တယောက်ကတော့ပါရီရှယ်ဖြစ်တယ်သူကတော့ဝေယုံကြီးကိုဝတ်ပြီးမှဟိုးပတ်တိုက်ချက်ရပြီးမှဖျားရှိမှအော်ဖြစ်ပြီးချီးမွမ်းတယ်ဟိုကိုရောပြားကျွန်တော်ကတော့ဘက်ကိုနေရအစာရှောင်းနေဆဲဘုရဘုံမမှန်ပေးတယ်ဟိုလူလိုမဟုတ်လို့ကျေးဇူးတင်တယ်ဟိုလူကဘယ်လိုလဲအခွန်ခံဖြစ်တယ်အခွန်ခံကတော့မဟုတ်ဘူးတဲ့ကောင်းကင်တော်မော်မချိဝတ်ဘူးတဲ့မြန်လာညူငယ်စွာဖြင့်ခေါင်းငိုင်ဆိုင်ချလက်ရင်ဘတ်ကိုခတ်ပြီးမှကိုတော့ကျွန်တော်အဖြစ်ခွင့်လို့ပါယေရှုပါပြောတယ်ဘုသူ့ရဲ့ဆုတောင်းခြင်းကိုဘုရားခင်နိုင်ညောင်းဝင်တယ်ဟာရီရှင်ဆုတောင်းခြင်းမဟုတ်ပါဒီနေ့ညူငယ်စွာဖြင့်နောင်နာနဲ့လာတဲ့သူရဲ့ဆုတောင်းခြင်းကိုဘုရားခင်နိုင်ညောင်းဒါကြောင့်ဒီနေ့ကျွန်တော်တို့ရဲ့ဘဝအသက်တာမှာဘုရားခင်ရှိကိုကျွန်တော်ဝေးတဲ့အခါမှာဘုရားခင်ကိုကျွန်တော်ဝတ်ပြုတဲ့အခါမှာဘုရားခင်ကိုကျွန်တော်ဆက်သွယ်တဲ့အခါမှာဘုရားခင်နဲ့ကျွန်တော်တို့အသက်ရှင်တဲ့အခါမှာဘုရားခင်လိုချင်တာကျွန်တော်ရောင်နာနှလုံးသားဖြစ်တယ်။ကျိုးနုံတဲ့နှလုံးသားနှိမ်ချနှလုံးသားနောင်နှနှလုံးသားနဲ့ဘုရားခင်ရှိမှဝင်တဲ့အခါမှာဘုရားခင်လက်ခံကောင်းချီးပေးမယ်ဆိုတာကိုကျွန်တော်တို့မြင်ရတယ်။နောက်တစ်ချက်အငယ်18ကိုကြည့်တဲ့အခါမှာသူတို့ဘာကြောင့်ကောင်းချီးမခံစားလဲ။သင်တို့လှုပ်ဆောင်ရမယ့်လေထီအသင်အပင်သေးပေးအေးရိုးရဲ့သေးပေးနဲ့ငါးဒီတန်ခတ်ပြီ။တို့တော့လေတင်တို့ဒီငါထံလို့ပြန်မလာကြောက်ထောက်ရပြန်မိဇာကယခင်ကဖြစ်ခဲ့တဲ့ဟာကိုပြန်ပြောတယ်မင်းတို့တွေကားတဲ့တိခဲ့ပြီးပဲတဲ့အတွေ့အကြုံရှိခဲ့ပြီးပဲမင်းတို့လောက်ဆောင်တော့မြဘာမှမဟုတ်ဘူးတဲ့အချင်းကြီးပဲတဲ့ကောင်းကြီးမခံစားဘူးဆိုတာတိဒါမှမဟုတ်မင်းတို့ပြန်မလာကြဘူးတဲ့အဲဒီကဒီနေ့ဘုရားခင်ကပြန်လာစေခြင်းနဲ့ဘုရားဖြစ်တယ်ဆိုတာကိုမြင်ရတယ်အငယ်18နဲ့19ကိုကြည့်တဲ့အခါမှာဖျားစကားကိုစတင်နားထောင်နားခံလိုက်တာနဲ့ဖျားရစီကကောင်းချီးလာလို့ဆိုတော့အာအိုးစရာတွေ့ရတယ်။เนาะအပြည့်ဝမဟုတ်ဘူးเนาะတရားရခိုင်လုံးတော့မဟုတ်တယ်အစပြုတ်လိုက်တာနဲ့ပထမခြေလမ်းမှာဖျားကောင်းချီးပေးတယ်။ဒါဗရပြာကြီးဗိမ္မာန်တော်တိုက်မြင့်ကြရင်နဝမလာ24ရက်နေ့ယခုနေ့မှစ၍ရှေ့သို့မျောကြည့်ဆင်ခြင်ကြပါလော။ဆင်ခြင်ကြမိအကြောင်းအရာဟုမူကဇပက်ချီနိုင်စဘာရှိတော့မရှိဇပြစ်ပင်တင်ပေါ်သဖန်းပင်တလဲပင်တန်ရင်ပင်တို့ဒီအသီးကိုမတိကြရဲတို့တော်လေကျွန်တော်ဗမာစကားတို့တော်လေဆိုတာကြံတဲ့အရာအလုံးချီဖြစ်ယနေ့မှစ၍သင်တို့ကငါကောင်းချီးပေးပြီဟူမိန်တော်မူ၏ကျမ်းစာကပါပြောတယ်ယနေ့မှစ၍ဘယ်ချိန်မှာလဲတို့စပြီးမှဖျားခြင်းရှေ့ကိုလက်ပြီးမှနောင်နာနဲ့တို့တို့ဒီအစတင်ပြီးမှပိတ်မှန်တော့ကိုပြန်လေ၍တိုက်ညစ်ချဖို့ရန်တို့အလုံးစတဲ့အချိန်ကနေစဖျားခြင်းကောင်းချီးပေးပြီ။ဒီနေ့ဖျားခြင်းကလည်းတရားကိုကျင့်တာတတ်တဲ့သဘောရှိတယ်။ညာတာတဲ့သဘောရှိတယ်။ကောင်းချီးပေးခြင်းနဲ့ဖျားဖြစ်တယ်။ဒါပေမဲ့ကျွန်တော်ပြန်လဲဖို့တော့လိုတယ်။ဒါပေမဲ့ကောင်းစပြီးမှအလုံးလုံးလိုက်တာကျွန်တော်မပြီးသေးဘူးနော်။ဘာလုံးမှမပြီးဘူး။ဒါပေမဲ့စလိုက်တာလေတဲ့။ဖျားကောင်းကြီးလာတယ်အဲ့ဒါဖျားရဲ့ကြီးမားတဲ့မြစ်တာနဲ့ဂယုနာတော့ဖြစ်တယ်။ဒါောင်းဒီကျွန်တော်တို့ဘဝအသက်တာမှာဖျားကပြန်လှည့်ခိုင်းရင်လှည့်ဖို့ဖြစ်တယ်။ဖြစ်ပြီးမှကျွန်တော်တို့စလိုက်ဖို့ပဲဘလူနီးနဲ့ဖြစ်ဖြစ်အစပြုတ်လိုက်တဲ့ခဏချင်းမှာဖျားကရဲ့ကျေးဇူးကောင်းကြီးကိုခံရတယ်ဆိုတော့တွေ့ရဖျားကအာမင်းတို့တွေနော်နောက်ပြန်လှည့်မှာနော်လှည့်ပြီးမှနော်မင်းတို့တွေအလုပ်အားလုံးပြီးငါကောင်းကြီးပြင်မယ်အဲ့လိုမဟုတ်ပါဘူး။နောင်နာနှလုံးသားနဲ့ပြန်လှည့်ပြီးမှအစပြုတဲ့အချိန်ကနေစပြီးမှဘုရားကြီးကောင်းချီးပေးတယ်။ထိုကဲ့သို့တော့ဘုရားဖြစ်တယ်ဆိုတော့ကိုမှကြည့်တဲ့အခါမှာမြင်ရတယ်။ဒါကြောင့်ကျွန်တော်ဘုရားအသက်တာမှာပြန်လှည့်ဖို့အစပြုဖို့ဒီနေ့မနောက်နေဖို့လို့။နောက်နေခြင်းကဆုံးရှုံးခြင်းဖြစ်စေတယ်။ဒါပေမဲ့အစပြုလိုက်ခြင်းကကောင်းချီးမင်္ဂလာဖြစ်စေတယ်ဆိုတော့ကိုမြင်ရ20နဲ့23မှာထိုလ24ရက်နေ့တွင်ထာဝရဘုရားကြီးနှုတ်ကပတ်တူတည်ဟတ်ကဲသို့တစ်ခါရောက်လာ၍တင်ဒီယူရာမြို့ဝန်ဇေရုဘဗေလကိုစင့်ဆူရပြီးမှာငါဤကောင်းကင်နှင့်မြေကြီးကိုလှုပ်ပြီးတိုင်းနိုင်ငံများနှင့်ယာစပလင်များကိုပေါက်နိုင်၍အမျိုးမျိုးသောတိုင်းနိုင်ငံတကုတ်ကိုဖျက်ဆီးပြီးယထာနှင့်ယထာစီသူရဲတို့ကိုလည်းပေါက်လန်ပြီး
မြင်းနဲ့မျက်စိသူရဲ့ကိုတယောက်ကိုတယောက်ခောက်၍လဲကြလိုက်ပြီကောင်းကျင်ဘုရားရှင်သာဝရဘုရားမိတ်တော်မူစီကအိုးရှက်လက်တိလတာငါကျွန်ဇေရုပပေလထိုကတဲ့ကိုငါယူ၍တစိတ်လက်စွပ်ကဲ့သို့ခံထားမူသာဝရဘုရားမိတ်တော်တဲ့ကိုငါရွေးချယ်ပြီဟုကောင်းကျင်ဘုရားရှင်သာဝရဘုရားမိတ်တော်ရန်ကိုကောင်းတဲ့ဘုရားခင်ရဲ့ဂရုစကားနဲ့ကျေးဇူးကောင်းခြင်းကလာဖြစ်တယ်။ဘုရားခင်ကဘာဖြစ်လဲ?တိုင်းနိုင်ငံတွေကိုစီရင်ပိုင်တော်အရှင်ဖြစ်တယ်။ဒီနေ့ကျွန်တော်ကိုးကွယ်တဲ့ဘုရားကြီးပါလေ။တိုင်းနိုင်ငံတွေကိုအာဏာတကိုရှိသမျှကိုစီရင်ပိုင်တဲ့ဘုရားဖြစ်တယ်။ဒီကနေ့မှာကျွန်တော်တို့ကြည့်လို့မြင်လို့တွေ့ရတဲ့အခြေအနေပေါ်မှာဘယ်လိုလဲဘုရားအလုပ်မလုပ်ဘူးလား။ဘယ်လိုလဲဘုရားခင်ကိုရဒီလိုပဲကြည့်နေပါလား။ဘလို့လေဘုရားခင်ဘလို့မြို့နယ်ဒီအချင်းတွေမှာကျွန်တော်တို့ဗာဆက်လောက်အောင်မလဲမျောလင့်ချက်မရှိတဲ့အချင်းတွေဒီထဲမှာမျောလင့်စရာမရှိတဲ့အချင်းတွေဒီထဲမှာတခါတည်းမှာကျွန်တော်တို့ဒီလက်မိုင်ချရတဲ့အချင်းတွေလည်းကျွန်တော်တို့နားလေယုံကြည်ရမရဘုရားခင်ဒီတိုင်းနိုင်ငံရှိမြတကောနမိတ်လက္ခဏာရှိမြအာနာရှိမြကိုအစောပိုင်နဲ့ဖျားဖြစ်တယ်ဆိုတော့ယုံကြည်လက်ခံထားဖို့လိုတဲ့ဒီမှာဗာပြောလေကာဒီကောင်းကင်နဲ့မြေကြီးကိုလှုပ်တယ်ဟင်းစစ်ကြောရာခုလုံးကိုပိုင်တဲ့ဘုရားအရာအလုံးကိုလှုပ်ခတ်နိုင်တဲ့ဘုရားဖြစ်တယ်လှုပ်ခတ်တယ်လို့ပြောတဲ့အခါဘုရားစီရင်ပိုင်တာကိုပြောခြင်းဖြစ်တယ်ဒိုင်းနိုင်ငံနဲ့ယာဇပလင်များကိုမောက်လံမယ်တဲ့ယာဇပလင်မင်းအာနာရှင်တွေကိုအကုန်မောက်လံနိုင်တယ်ဘုရားဖြစ်တယ်မြို့မြို့တော့တိုင်းနိုင်ငံတကူကိုလည်းဖျက်ဆီးနိုင်တယ်တကူလို့ပြောတဲ့အခါမှာလော့ကီတကူမောင်မိုက်တကူအလုံးကိုပြောတာရှိမြတ်ကိုရှိမြတ်ကိုတော့လောက်ခနိုင်တဲ့ဖျားဖြစ်တယ်ယထာနိယထာစီတူရဲ့ကိုလည်းမှောက်လိုက်ပြောချင်တာကတော့တကယ့်ကိုစွမ်းအားရှိတဲ့စစ်သူရဲ့အရာအလုံးကိုလည်းမှောက်လံမယ်တဲ့မြင်းနဲ့မြင်းစစ်သူရဲ့ကိုတယောက်နဲ့တယောက်ခုတ်ရဲလဲကြမယ်ဒီနေ့စัจ java တစ်ခုလုံးကဘာမြေတစ်ခုလုံးကဘာမြေမှာရှိနေတဲ့မင်းအာနာရှင်တွေမှာစိုက်တကူနမိတ်လက္ခဏာရှိတာကောင်းရင်တကူမြေကြီးတကူမှောင်မိုက်တကူအရာအလုံးကိုထိန်းချုပ်ပိုင်တဲ့အရာအလုံးကိုလှောက်ရှားနိုင်တဲ့အရာအလုံးကိုစီရင်ပိုင်တဲ့ဖျားဖြစ်တယ်ဆိုတာကိုဒီဒီမှာကြည့်တဲ့အခါမှာနားဒါကြောင့်မို့ဒီနေ့ကျောင်းတစ်ခါတည်းမှာလက်မှန်ချပြီးစိတ်ပြည့်နေဖို့မဟုတ်ပါဘူး။ကာလီမျောနည်းချက်မဲ့ပြီးမှအသက်ရှင်နေဖို့မဟုတ်ပါဘူး။ဒီခါတည်းမှာကျွန်တော်တို့တကယ်ကိုတောကဖြစ်ပြီးဘာဆက်လို့အောင်လဲမသိအောင်လက်မှန်ချဖို့လည်းမဟုတ်ဘာကြောင့်လဲကျွန်တော်ကိုးကွယ်တဲ့ဖရားကြီးစီရင်ပိုင်တော့ဖရားအခွင့်အာဏာတကိုရှိတဲ့မြတ်ကိုပိုင်တော့အောက်ဆိုးတဲ့ဖရားတဲ့တိုင်းနိုင်ငံတွေကိုဒီနေ့လောက်ခတ်နိုင်တဲ့မြေကြီးနဲ့ကောင်းကင်ကိုလောက်ခတ်နိုင်တဲ့လူမျိုးတွေကိုလောက်ခတ်နိုင်တဲ့ဖရားဖြစ်တယ်ဆိုတော့ကိုယုံကြည်တယ်အဲ့ဒီဖရားပေါ်မှာကျွန်တော်စိတ်ချထားဖို့လေဘာကြောင့်လဲအဲ့ဒီဖရားကအချိန်တန်တော့အခါမှာအလုပ်လုပ်တယ်အချိန်တန်တော့အခါမှာလုပ်ကျွန်တော်တို့လှုပ်စေခြင်းတဲ့အချိန်တော့ဖြစ်ချင်မှဖြစ်မယ်ဒါပေမဲ့အချိန်တန်တော့အခါမှာအလုပ်လုပ်တဲ့ဘုရားဖြစ်တယ်နောက်ဆုံးမှာပြောလေဘုရားခင်ကသူ့ရဲ့သားသမီးတွေကိုရွေးနှုတ်ပြီးမှဘုရားခင်ရဲ့ချီးမြှောက်ခြင်းခံထားတဲ့ဘုရားဖြစ်တယ်ဆိုတော့တွေ့ရတယ်အိုးငါကျွန်ဇေရုဘပိလာထိုကတင့်ကိုငါယူပြီးတစိမ့်လက်ဆုပ်ကဲ့သို့ခံထားမည်ခုသာဝရဘုရားမိတ်တော်တင့်ကိုငါယူခြင်းယူကောင်းကင်ကိုချီးရှင်သာဗရာဘုရားမိတ်ငါမင်းကိုရွေးချယ်တဲ့ဇေရုပပိလကငါမင်းကိုရွေးချယ်တဲ့ဒီနေ့အာနာတကိုကိုအပ်မယ်ဘာအတွက်ရွေးချယ်လဲဘုရားခင်ဘုံတော်တွေရွေးချယ်ဒီနေ့ကျွန်တော်တို့ကဘုရားခင်ရွေးချယ်သလားရွေးချယ်ပါတယ်ဒီနေ့ကျွန်တော်ကိုလည်းဘုရားခင်ရွေးချယ်တဲ့အိပဲ့ခန်းကြီး1မှာအငယ်3ကနေဖတ်တွေ့ရ3လေးမှာငါတို့ဒီဖယားသခင်ရှိတော်၌မြစ်တာအပြင်တန့်ရှင်းလျက်အပြစ်ကင်းလို့လျက်ဖြစ်မြေကြာဤကဘာမတီမရှိမီငါတို့ကိုခရစ်တော်၌ရွေးကောက်တော်မူသည်နှင့်အညီကောင်းကင်ဘုံနှင့်ဆိုင်သောအရာတို့၌ခတ်သိမ်းသောဓမ္မမင်္ဂလာတို့ကိုခရစ်တော်အပြင်ငါတို့အားပေးသနာတော်မူသောငါတို့သခင်ယေရှုခရစ်ခမဲတော်ဖယားခင်သည်မင်္ဂလာရှိတော်မူစေသတည်းဒီမှာပါပြောလေရှင်ပေါ်ကအိပ်ပဲဩဝါဒဆောင်ပါငါတို့ကတဲ့ဖယားသခင်ရဲ့မြစ်တာအားဖြင့်ပါဖြစ်လေတန့်ရှင်းတယ်ဖယားခင်မြစ်တာအားဖြင့်ခရစ်တော်အားဖြင့်တန့်ရှင်းခြင်းခံရတယ်အပြစ်လွတ်ခြင်းအပြစ်လွတ်ရတဲ့ဒီတဲ့ခါမှာ
ကပါမတီမရှိမီငါတို့ကိုခရစ်တော်ရွေးကောက်ဒီနေ့ညီးတဲ့ကောင်းကင်ဘုံနဲ့ဆိုင်တော့အရာခတ်သိဒီကောင်းကင်နဲ့ဆိုင်တဲ့အရာခတ်သိဓမ္မမင်္ဂလာ every spiritual blessing ကျွန်တော်ရဲ့ဝိညာဉ်ရေးရာကောင်းချီးမင်္ဂလာအားလုံးနဲ့ခရစ်တော်အားဖြင့်ငါတို့ကိုပေးသနာတော်မူတယ်ဘလောက်တော်ကြီးကြီးခမ်းနားလေဒီနေ့ကျွန်တော်တို့ကိုဘုရားခင်ရွေးကောက်တယ်ဘုရားခင်ရွေးချယ်တယ်ဘုရားခင်ကောင်းချီးပေးတဲ့အရာဘလောက်ကြီးကြီးခမ်းနားတယ် every spiritual blessing ကျွန်တော်ဘဝအသက်တာမှာတဲ့ဘုရားခင်ကခရစ်တော်အားဖြင့်တန့်ရှင်းစေတယ်ကျွန်တော်တို့ကိုအားနာတော်ကိုပေးတယ်ကျွန်တော်တို့ကိုကောင်းခြင်းရှိမြအရာအလုံးရဲ့ကျေးဇူးကောင်းခြင်းမင်္ဂလာကိုခံရစေတယ်တဲ့ဘုရားခင်ကျွန်တော်တို့ကိုရွေးနှုတ်ပြီးမှကောင်းချီးပေးတာဖြစ်တယ်ရှင်းမစွာကားကလေးကဘလောက်တော်ကောင်းတယ်ဒါမှမဟုတ်ကျွန်တော်တို့ဘဝအသက်တာမှာစိတ်ပြည့်အားလုံးနေဖို့မဟုတ်ကျွန်တော်ဘဝအသက်တာမှာမျော်လင့်ခြင်းနဲ့အသက်တာလည်းဟုတ်ပါဘူးဒီနေ့ဘုရားခင်ကျွန်တော်တို့ကိုရွေးကောက်တဲ့သူ့ရဲ့ဘုန်းတော်တွေကျွန်တော်တို့ကိုရှင်းမြဒီနေ့ဝိညာဉ်ရေးရာနဲ့ဆိုင်တဲ့ကောင်းချီးမင်္ဂလာအားလုံးကိုအနှင်းနဲ့ကျွန်တော်ခွဲခံတဲ့ခရစ်တော်အားဖြင့်ကျွန်တော်တို့ရဲ့အစွမ်းနဲ့တော့မဟုတ်ဘူးကျွန်တော်ရဲ့လှုပ်ဆောင်မှုနဲ့တော့မဟုတ်ဘူးခရစ်တော်အားဖြင့်ဘုရားခင်ကကျွန်တော်တို့ကိုပေးတဲ့သုခြင်းစုကောင်းခြင်းမင်္ဂလာကြွယ်ဝခြင်းဒီဘလောက်တောင်အံ့ဩစရာကောင်းကြလဲသူ့အရာကိုနားလည်ရဲ့ဒီနေ့ကျွန်တော်ဘဝအသက်တာမှာဘာလို့ဖြစ်လဲဒီနေ့ဘုရားခင်စီကိုပြန်လဲရအောင်ဒီနေ့ပြန်လဲတဲ့ခါတိုင်းမှာနောင်တနဲ့ပြန်လဲတဲ့ခါမှာဘုရားခင်ရဲ့ခြေစုကောင်းခြင်းမင်္ဂလာကအစင်ရဲ့ကျွန်တော်တို့အတွက်ရှိတယ်ဘာကြောင့်လဲအဲ့ဒီဖရားဒီဂယုဏာနဲ့ကျွယ်ဝပြည့်စုံတဲ့ဖရားဖြစ်တယ်။တိုင်းနိုင်ငံတွေကိုပိုင်ဆိုးတဲ့ဖရားစัจ java ရာမိုးမြေကိုပိုင်သတဲ့ဖရားဖြစ်တယ်။တကောအာနာနမိတ်လက္ခဏာရှိသမျှတို့ကိုပိုင်သအုပ်စုတဲ့ဖရား။ပိုင်သရုံနဲ့မကဘူးသူချစ်တဲ့သားသမီးတွေကိုလည်းဖရားကြီးကခြေစူးကောင်းခြင်းမင်္ဂလာနဲ့ကျွယ်ဝစေတယ်ဆိုတော့ဒီဟတ်ကဲအနာကတိချမ်းကိုကြည့်ခြင်းအပြင်ယနေ့ကျွန်တော်တို့ခံစားရတယ်။ဒါကြောင့်ကျွန်တော်ရဲ့ဘဝအသက်တာမှာအဲ့ဒီဖရားကိုခေါ်လို့ရတယ်။ဒီနေ့အဲ့ဒီဖရားရဲ့ချင်းမြတ်ကုတ်ကိုမျှော်ကြည့်ပြီးမှနောင်တရစရာရှိရမယ်။အချိန်မနေပဲနဲ့နောင်တနဲ့ပြန်လှည့်ချင်းအပြင်ဖရားကိုပေးမယ်ဆုကျေးဇူးကောင်းခြင်းမှာ။เนาะကျွန်တော်တို့လှုပ်ဆောင်ပြီးမှရမှာမဟုတ်စပြီးလှည့်တာနဲ့စပြီးလှုပ်တာနဲ့စပြီးနာခံတာနဲ့ဖရားကိုရဲ့ခြေစူးကောင်းခြင်းမှာတက်ရောက်ပြီးဖြစ်တယ်ဆိုတော့ယုံကြည်ရဲ့ဒီဖရားကိုရှင်းမှာနှိမ်ချကျွန်းလို့လေတိုးဝင်ချင်းကကြပါဇို့တို့နှုတ်ကပတ်တော်အားဖြင့်ဝေငှလိုပါတယ်ရောက်စီတိုင်းကိုဘုရားရှင်ကောင်းချီးပေးပါစေကျွန်တော်ဒီချိန်မှာတော့ဆုတောင်းမှုဖြစ်ပါတယ်လို့ဘာအတွက်ဆုတောင်းမလဲဆိုရင်ဒီနေ့တိုင်းနိုင်ငံကြီးနောင်တရဖို့ကျွန်တော်ဆုတောင်းရအောင်ကျွန်တော်တို့ဘုရားခင်ရှိမှာမာယွင်းတဲ့အမှုတွေပြုတယ်ဘုရားခင်မနစ်သက်တဲ့အရာတွေပြုတယ်ကျွန်တော်တိုင်းနိုင်ငံကြီးကိုပြန်ကြည့်တဲ့အခါမှာနော်ဗျာခင်ရှိမှကျွန်တော်မတရားတဲ့အရာတွေပြုတယ်ဗျာခင်မနစ်သက်တဲ့အရာတွေပြုဗျာခင်မကြိုက်တဲ့အရာတွေဗျာစကားအနားမထောင်တဲ့အရာတွေအဲ့ဒီအရာတွေတဲ့ကျွန်တော်တို့ဗျာခင်စီကိုဒီနေ့ပြန်လှည့်ချဖို့နောင်တနဲ့ပြန်လှည့်တဲ့ခါတိုင်းမှာဗျာခင်ကကောင်းချီးပေးတယ်လို့ဂတိတော်နှုတ်ကပတ်တော်လာရီတိုင်းဒီနေ့ဗျာခင်စီကိုပြန်လှည့်နိုင်ဖို့ရတဲ့နံပါတ်1တစ်ချက်ဆုတောင်းရအောင်နမနိကာရောပါလိစဉ္ညမပြီမှာဖြစ်ပြနေတဲ့အချင်းကြီးအကြောင်းအရာတွေအတွက်ကျွန်တော်ဆုတောင်းရအောင်ဒီနေ့ကျွန်တော်ကြားရတယ်မြင်ရတယ်တွေ့ရတယ်စိတ်မကောင်းစရာတွေပဲကလေးတွေလည်းဒီနေ့ပညာရေးအတွက်စိတ်မကောင်းစရာတွေကြားရတယ်အိုးကျွန်တော်စစ်စမတွေလည်းပညာရေးအတွက်စိတ်မကောင်းစရာတွေကြားရတယ်ဘတိုင်းနိုင်ငံကြီးမှာကျွန်တော်စစ်မဲ့ကြောင့်များစွာသောသူတွေဒုက္ခဆင်းရဲခြင်းခံရတယ်အမျိုးမျိုးသောကျွန်တော်တို့ခက်ခဲမှုတွေအများကြီးကြုံရပါတယ်ဒါအပြင်ဒီနေ့တိုင်းပြည်စီးပွားရေးကိုပြန်ကြည့်တဲ့အခါမှာနော်ပိုပြီးခက်ခဲလာတာကိုကြားရတယ်ကျွန်တော်တို့ဟောဖြစ်ပြနေတဲ့ဒီအကြောင်းအရာတွေကိုပြန်နားထောင်တဲ့အခါမှာစီးပွားရေးဒီအနာဂတ်မှာပိုပြီးဆိုးလာမယ့်အခြေအနေမျိုးကိုမြင်ရတယ်ကျွန်တော်စီးပွားရေးမှာလည်းအများကြီးသုံးသပ်ကြတယ်တိုင်းပြည်ကနေလည်းကျွန်တော်စီးပွားရေးလုပ်ငန်းတွေအများကြီးထွက်ခွာမယ့်သဘောသဘာဝကိုလည်းမြင်ရတယ်အခြေအနေကိုလည်းဒါအားဖြင့်ကျွန်တော်တို့တိုင်းပြည်ကြီးအတွက်အထူးပဲတတိတရားစတော်အမြင့်ဆုံးပြောင်းလဲမှုကိုတွေ့တယ်ဘုရားခင်ယေရှုကောင်းကြီးမြင်မှာလွတ်ချင်းချမ်းသာခံရဖို့ညီမပြည်ကြီးတဲ့ဆုတောင်းရအောင်အသင်းတော်ကြီးတဲ့ဆုတောင်းမယ်နမတော်ယုံကြည်သူတဲ့ဆုတောင်းမယ်ဒီဒီအားဒီအားလုံးကိုကျွန်တော်တို့တကွစိတ်တော်တညီတညွတ်တင်တဲ့ဘုရားခင်ရှိမှာတိုးဝင်ချင်းကအတနာခံတဲ့ဆုတောင်းကြပါစို့မြတ်တာကယူနာတော်နဲ့ကြွယ်ဝပြည့်စုံပြီး
တဖက်တန်မေတ္တာနဲ့အစဉ်ခွင့်လွှတ်လျက်ကောင်းကြီးပေးတော်မူသောဘုရားဒီနေ့နှုတ်ကပတ်တော်တွင်ကိုရော့ကိုကျေးဇူးတင်ပါတယ်မြမပြည်ကြီးကိုကိုရော့ဘုရားကောင်းကြီးပေးချင်ပါတယ်ကောင်းကြီးပေးဖို့ရန်အတွက်လည်းအစဉ်သင့်ရှိပါတယ်တို့တော်မြမပြည်ကြီးမှာရှိနေတဲ့ဘုရားကရှင်မှာပြည့်နေတဲ့မိုက်မှားမှုတွေဘုရားကမနစ်တဲ့အရာလောက်ဆောင်နေမှုတွေဘုရားကမနစ်တဲ့ကိုယ်ကိုယ်ဝတ်ပြုမှုတွေဘုရားကမနစ်တဲ့ဒီဒုစရအပြစ်တွေနဲ့မကောင်းသောအမှုကိစ္စတွေတွေကိုတော်ဘုရားရှိတော်မှောက်မှာသာသမီတို့အထူးကဝန်ချတောင်းပန်ကြပါလေကိုတော်ဖွင့်လွှတ်တော်မူပါဒီနေ့ကိုတော်ဘုရားနောင်တနဲ့ပြန်လှည့်လာတဲ့သူတိုင်းကိုဘုရားကအစဉ်ကြိုဆိုရဲ့ကိုတော်ဘုရားဒီကောင်းချီးပေးတဲ့ဘုရားဖြစ်ကြောင်းကိုဒီနေ့နှုတ်ကပတ်တော်နဲ့သက်တည်ထူရသောကြောင့်ယေရှုတင်ပါလေလူသားအားလုံးရဲ့အပြစ်တွေသေဖို့ဖြစ်တော်လဲဖခင်ရဲ့မေတ္တာကြီးမားမှုကသခင်ယေရှုခရစ်တော်ကိုဤလောကကိုဆင်းလွတ်လေလူသားဒုတိယလုံးအပြစ်ငရဲကရွေးနှုတ်ကယ်တင်ဖို့ရန်အတွက်ကာလမှာအသွေးသွင်းပြီးအသေးခံပေးပြီးတုံရဲ့မြောက်မှာရှင်ပြန်ထမြောက်တော်ဤခရစ်တော်၏တကူအားဖြင့်ကိုရောကိုယုံချီသောသူတိုင်းကဘာကြီးတွေလွတ်မြောက်ခြင်းရတယ်ဆိုတာကိုခံစားရတော့ကိုရရဲ့မေတ္တာဘလောက်ကြီးတယ်ဆိုတာသာမန်ပြီးတော့နာလေယုံကြည်ပါ၏ထို့သောနေ့ဤယနေ့တိုင်းပြည်ကြီးမှာပြစ်မှားမိုက်မှားဖျားခြင်းရှိမှားမှားခြင်းစွာပြုနေတဲ့အပြစ်သူစေအလုံးတွေဝန်ချလေတောင်းပန်ပါလေကိုရောဘုရားခွင့်လွတ်တော်မူပါခွင့်လွတ်တော်မူပါခွင့်လွတ်တော်မူပါယေရှုရှင်သခင်ဘုရားယနေ့ယုံကြည်သူများအသင်းတော်များသည်ဘုရားရှင်နှစ်သက်ဖို့ရန်ဝတ်ပြီးကိုယ်ကိုယ်ချင်းနေတဲ့မိမိတို့ကိုယ်တိုင်နှစ်သက်ဖို့အခြားသူတွေနှစ်သက်ဖို့ဝတ်ပြုကိုးကွယ်ခြင်းမှားယွင်းမှုတွေနဲ့ဘုရားရှင်မှာရှိနေတဲ့အဖြစ်တွေကိုလည်းကိုယ်တော်လွတ်ပါ။ဒီနေ့သားသမီးတို့ဒီစစ်မှန်တဲ့ဝတ်ပြုကိုးကွယ်ခြင်းတွေဖြစ်စီဖို့ဘုရားခင်အမှန်တကယ်ချစ်မြတ်လို့နှစ်သက်တဲ့ဝတ်ပြုကိုးကွယ်ခြင်းတွေဖြစ်စီဖို့ဘုရားကောင်းချီးပေးတော်မူပါ။ယေရှုတော်နဲ့ကြွယ်ဝပြည့်စုံပြီးလူသားတွေကိုချစ်တော်မူသောဘုရားမြမပြည်မှာဖြစ်ပျက်နေတဲ့အကြောင်းအရာဖြစ်ပျက်တည်အတွက်အတနာခံပါလေပြည်တော်ကိုချမ်းသာပြည်တော်ကဒီနေ့စစ်မဲ့ကြောင့်ပြည်တော်နေကြရတဲ့သူမြောက်များစွာရှိနေပါတယ်သူတို့ဒီရဲ့ဒုက္ခဆင်းရဲခြင်းဝမ်းနည်းချီခွဲခြင်းစိတ်ပြေအာရုံခြင်းမျောလင်းခြင်းမဲ့လေငိုကြွေးနေတဲ့သူတွေနှလုံးသားတွေကိုဘုရားကစိတ်မှန်လျက်ဘုရားကတနာခြင်းလက်တော်ဆက်လက်ဂျေစုပြုတော်မူပါဂျေစုပြုတော်မူပါ၎င်းပြပမစောပြာယခုဆိုရင်ကြောင်းသူကြောင်းသားများဂျိုးတော်ဆရာမများနဲ့ခက်ခဲရအချိန်ဖြစ်ပါလေကြောက်ရံ့ကြောက်ရွံ့နေရတဲ့အချိန်ကာလဖြစ်ပါလေဘုရားရှင်တို့ရဲ့အသက်တာတွေတို့ဤကိုလည်းလက်တော်ဖြင့်ပွဲကားတဲ့မဆာသနာတော်ပါသူကဲ့သို့ကြောက်ရွံ့ခြင်းတွေထဲကနေမန်ကေဘုရားရှင်ပွဲကားမဆာခြင်းကိုခံရဖို့ဘုရားယေရှုပြုလေလက်တော်ဆန့်တော်ပါပြီးတော်ကိုချမ်းသာပေးတော်ပါကျေးဇူးရှင်တင်ပြမြမပြည်မှာစီးပွားရေးအပြင်ခက်ခဲကြက်တဲလာတဲ့အခြေအနေကိုကြုံရပါလေယခုဆိုရင်လည်းစီးပွားရေးရဲ့ပြဋ္ဌာန်းချက်ဒီကြောင့်တချို့သောဒီနေ့ဖက်ဆာကုမ္ပဏီများအနေဖြင့်တိုင်းပြည်ကထွက်ခွာဖို့ရန်ပြင်ဆင်နေကြပြီဖြစ်ပါလေထို့ကဲ့သို့လှုပ်ဆောင်ခြင်းဒီတိုင်းပြည်အတွက်များစွာနှင့်နာဆုံဆုံရပါ၏၎င်းပြည်ပမစွာသောဘုရားရှင်အလောက်ကိုင်းဒီရှားပါမှုနဲ့တူစီးပွားရေးကြက်တဲမှုဒီဆက်တိုက်ဖြစ်လာမယ့်အခြေအနေဖြစ်တယ်လို့စီးပွားရေးလုပ်ငန်းရှင်တွေကတော့သုံးသပ်တဲ့အချက်ပေါ်မှာသာသမီတို့စိုးရိမ်နေခြင်းဖြစ်ပါ၏။ဘုရားကလက်တော်လှုပ်ရှားတဲ့ဒီအမှုကိစ္စအားလုံးကိုကိုရောထိန်ချုပ်ပိုင်တော်တကူရှိဒီတိုင်းကိုရောလက်တော်မှာအပ်ပါတယ်ကိုရောတနာပါတိုင်းပြည်ကြီးကိုချမ်းသာပေးတော်မူပါချမ်းသာပေးတော်မူပါယေရှုရှင်ရှင်ဘုရားယနေ့မချမ်းမပါသောသူများโอ้อเมียวๆตัวปอมมาแล้วเล็ดตัวมาอัปปาเลยโกรธเจซูปิบาตะโจเลยเสกุตาผู้มาตัดไหนในหลูนี้ရှိတယ်တို့လဲစီုံตွားဖို့စီခံตွားဖို့มาตัดไหนในหลูนี้ရှိပါတယ်သူတို့ကိုယ်တွေကိုရောဘုရားရှိတဲ့ညမှာကိုယ်တွေကเล็ดတော်လှုပ်ရှားလက်ကိုရောကုတာတော်ပါကိုရောเกမာတော်ပါယခုလဲနိုင်ငံတကာမှာ COVID-19 ယောဂါပိုးတက်ပြန်လဲ၍မျိုးွယ်တက်ပေါ်ပေါက်လာတဲ့ခါမှာဟုတ်မြမပြည်လဲတချို့ရှိနေပြီဆိုတော့ကိုသိရပါတယ်တို့ကြောင့်တချို့သောအသင်းတော်တွေလည်းပိတ်ကြပြီးတချို့လည်းအသင်းတော်တွေလည်းစဉ်းစားနေကြတဲ့ဒီအခြေအနေမှာဘုရားခင်ရဲ့ကေမချင်းကြီးစုတွေတက်ရောက်တော်မူပါအထူးသဖြင့်ဖာမစွာဘုရားယေရှုမှာပြည်ကြီးမှာလည်း
ယောဂံမျိုးကိုကိုရောဘုရားဆက်လက်၍ကြီးကြီးမားမားမဖြစ်စေဖို့ဘုရားခင်လက်တော်ဖြင့်ဆောင်လျှောက်ပါကူဆယ်မှုတွေမဖြစ်စေဖို့ဘုရားခင်ရဲ့ကူမချင်းကိုကျေးဇူးပြုတော်မူပါကိုရဲ့ကေမချင်းအားဖြင့်တို့မှုရတဲ့ကံနဲ့လွတ်မြောက်တဲ့ဘုရားရဲ့ဘေးဥနာဘုရားရဲ့ကျေးဇူးဘုရားရဲ့ကောင်းချီးခံစားရတဲ့တိုင်းနိုင်ငံဖြစ်ဆက်လက်၍ကျေးဇူးပြုလေကိုရောကေတင်တော်မူပါမာစာတို့ပါတနာတို့ပါမမမရှိတဲ့အသင်းတော်တွေကိုကောင်းချီးပေးပါဒီနေ့ဒီခိုင်နာဖွဲ့စည်းအသီးတွေကိုကောင်းချီးပေးပါဇေနော်တွေလည်းဘုရားရှင်သတင်းကောင်းကိုချီးမြှောက်တက်တည်ခံနေတဲ့အချိန်ကာလဖြစ်ပါတယ်ညာဆိုတော့သူတွေဘုရားရဲ့မြစ်တာဘုရားရဲ့ကေမချင်းဘုရားရဲ့ကြီးစုပြုခြင်းခံရတဲ့ဒီနေ့တိုင်းနိုင်ငံဖြစ်စီကိုအသင်းတော်တွေကိုကောင်းချီးပေးပါသာသနာအဖွဲ့တွေကိုကောင်းချီးပေးတော်ပါယခုလည်းသင်တော်များသာသနာအဖွဲ့များမှတအားတည်းတိုင်းနိုင်ငံကြီးအတွက်ကူမချင်းမှုတွေကိုပြုတဲ့အခါမှာလည်းဘုရားခင်ဒီကောင်းချီးပေးလက်ကွဲကစောင့်ရှောက်လက်မဆာသနာတော်ပါယေရှုရှင်ခင်ဘုရားယနေ့ညမှာလဲသာမန်တွေတူတကွဆုတောင်းပါဝင်ကြသောချစ်တော်ညီကောင်မတော်လို့ဖို့ဆောင်ပေးအလုံးလို့သူတွေအတွက်လဲဆုတောင်းပါတယ်ရောက်စီတိုင်းပေါ်မှာဘုရားခင်လက်တော်လှုပ်ရှားပါကျမ်းမာခြင်းလိုတော်သူကိုယနေ့ညပင်ကျမ်းမာခြင်းပေးပါဉာဏ်ပညာလိုတော်သူဉာဏ်ပညာပေးပါအလောက်ကိုင်းလိုတော်သူအလောက်ကိုင်းပေးပါမူခြေလိုတော်သူငွေချစ်အပြုကတော်မဆာတဲ့ဒီနေ့ထောက်မှာယေရှုပြုကျွေးဝေးဆောင်လျှောက်တော်ပါရောက်စီတိုင်းရဲ့အသက်တာလိုအပ်ချက်ကိုသာမီးတို့သိတည်တဲ့ကိုတော်သိတော်ကြောင့်အလိုတော်နဲ့ညီချပေးမစားကောင်းကြီးပေးပါမိကြောင့်အလုံးစုံတို့ကိုတတ်နိုင်လေအရာအလုံးကိုစုပိုင်တော်မူသောစကြဝဠာမိုးမြေကိုထိန်းချုပ်ပိုင်တော်မူသောတိုင်းနိုင်ငံတော်လူမျိုးရှိမြောက်ကိုထိန်းချုပ်ပိုင်တော်မူသောအရာအလုံးရဲ့အုပ်ဆိုးသောအရှင်မြတ်သောသခင်ယေရှုနာမ၌ဤစုအလုံးစုံတို့အတွက်အသနာခံလေရှိတော်မူပါဝန်ချတဲ့ဆုတောင်းအနန်ဆက်ကကြပါ၏မြတ်စွာဘုရားအာမင်။ Okay ပါကျွန်တော်တို့ရဲ့အခုချိန်မှာတော့နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့ညီငယ်ဆွေးနွေးတဲ့သတင်းကိုအတူတူပါချိန်မရအောင်လို့အားလုံးလည်းအချိန်ရကြမှာဖြစ်တယ်ပေါ့နော်။အားကြောင့်မို့ကျွန်တော်တို့လေအမ်ဘုရားခင်ရဲ့အတူရှိခြင်းကဘယ်တော့ကောင်းပလဲဆိုတဲ့အကြောင်းဒီချင်းကိုကျွန်တော်တို့ချီးမွမ်းရင်းနဲ့ကျွန်တော်တို့အတူတူပါဒီဆုပါကြရအောင်လို့Oh,
ငယ်ငယ်ကောင်းမြတ်တော်မူသောဘုရားဒီနေ့ကိုယ်တော်ဘုရားရဲ့အတောင်တော်အောက်မှာတန်းလူတွေလုံးကြုံစွာနေရလေဤရဲ့တိုင်းပါဘဝမုန်တိုင်းဘလောက်ကြမ်းတမ်းပါစေကိုယ်တော်ဘုရားရဲ့လုံးကြုံရာကွယ်ကာရာထဲမှာမဆာခြင်းကျေးဇူးခံရတော်ကြောင်းကျေးဇူးချီးမွမ်းပါလေဒီညအစီအစဉ်အားလုံးအတွက်လည်းကိုရောကိုကျေးဇူးတင်ပါတယ်ဆက်လက်ကောင်းပြီးတော့တောင်းလျှောက်တဲ့အသနာခံတဲ့စုကျေးဇူးအလုံးစုံတို့ကိုလည်းပြည့်စုံစေမယ့်ဘုရားဖြစ်တော်ကြောင့်ချီးမွမ်းတဲ့ဒီညမှာဒီကပါဝင်တော်သူဆုတောင်းတော်သူရောက်စီတိုင်းရဲ့ဆုတောင်းတဲ့အနေနဲ့မိသားစုတိုင်းရဲ့အသက်တာရောက်စီတိုင်းရဲ့လိုအင်တွေကိုလည်းကိုရောဘုရားပြည့်စုံစေမယ့်ဆိုတာကိုစိတ်ချလေမြတ်တော်တခင်ယေရှုနာမနဲ့ဒီကချီးမွမ်းကိုယ်ပွဲဆက်ကဆုတောင်းကြပါ၏မြတ်စွာဘုရားအာမင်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 ရောက်စီတိုင်းကိုဘုရားရှင်ကောင်းချီးပေးပါစေအာမင်